Hello, အားလုံးပဲမင်္ဂလာပါ။အောက်မှာဆင်းလာရင်ね prana တဲ့ယူရင်ねပေါ့နော်။အခုထိုင်နေရင်ね reading လေးတစ်ခုလုပ်ပေးခြင်းလားနော်။ဒီအချက်ကြီးနဲ့ပတ်သက်တဲ့ reading လေးပေါ့နော်။ဒီပန်းလေးတွေပေါ့။ပုံရိပ်ပန်းလေးတွေကိုကြည့်ပြီးတော့ဟိုကအာယုံခံပြီးတော့ပေါ့နော်။အချက်ကြီး reading လေးတစ်ခုလုပ်ပေးမှာဖြစ်ပါတယ်။အဲ့တော့စိတ်ဝင်စားကြပါဦးပေါ့နော်။အခုက collective reading ပဲဒီ reading နဲ့ထောင်နေတဲ့သူတွေအားလုံးနဲ့ခိုင်းညီပါနော်။အချက်ကြီးနဲ့ပတ်သက်ပြီးတော့ပြောချင်တယ်ပေါ့နော်။အဲ့တော့ဒီ reading ကိုနားထောင်နေတဲ့အချို့သူတွေအတွက်ပေါ့နော်။အချို့သူတွေအတွက်ကနော်။အဲ့တော့ကိုယ်နဲ့ပတ်သက်တဲ့သူတယောက်ရောက်ပေါ့နော်။အဲ့ဒီလူကအကြောင်းကိုတရဇက်စဉ်းစားနေရမျိုးရှိတယ်။တခါမှကိုမစဉ်းစားဘူးတဲ့ကိုမထင်ထားတဲ့ကိစ္စရဲ့တစ်ခုဖြစ်လာဖို့ရှိပါတယ်တဲ့။ဒုတိယပန်းလေးကပန်းလေးတဝင်းဝင်းတဝင်းမှာမူက reading တစ်ခုပြီးတစ်ခုပြောတော့မယ်နော်။ဒုတိယတစ်ခုကတော့အချို့သူတွေအတွက်သတင်းတစ်ခုကြားဖို့ရှိတယ်။အဲ့ဒီသတင်းကနော်လူ2ယောက်နဲ့ပတ်သက်တယ်เนาะလူ2ယောက်နဲ့ဆိုင်နေအဲ့ဒီတရင်ကြားတဲ့အချိန်မှာကိုကပေါ့နော်လူ2ယောက်အကြောင်းကိုတယောက်ယောက်ကကိုကိုလာပြောလိုက်မယ်เนาะလာပြောတဲ့အချိန်မှာကိုစိတ်ထဲမှာဝီဝါးသွားတယ်စိတ်ရှုပ်သွားတယ်ဒါမှမဟုတ်ဝီဝါးသွားတယ်ဆိုတော့energy မျိုးပေါ့เนาะဒါမျိုးရတယ်ဒါအခြေအနေပတ်သက်တယ်နော်နောက်တစ်ခွင့်လူတယောက်က collective သမားလေးတွေကိုနော် message ပို့လိုက်နော်အဲ့ဒီ message ထဲမှာဘယ်လိုအကြောင်းအရာမျိုးပါမလဲဆိုတော့ပေါ့နော်သူတို့တွေဆိုလို့ရှိရင်အလုပ်ကိစ္စဖြစ်မယ်အချို့သူတွေဆိုလို့ရှိရင်တော့ဗောနော်ကိုကိုပြန်လာပြီးတော့ဆက်သွယ်တာမျိုးအတိတ်တယောက်ယောက်ကကိုနဲ့အဆက်အသွယ်ပြတ်သွားတဲ့သူတယောက်ယောက်အဲ့ဒီ message မှာဘယ်လိုမျိုးလဲဆိုတော့ငါ့ကိုမှတ်မိသေးလားငါ့ကိုတရိယာသေးလားအဲ့လိုစကားလုံးလေးပါလိမ့်မယ်နော်ကိုအရင်တရိယာနေတဲ့သူကကိုကိုနင်ငါ့ကိုတရိယာသေးလားလာမေးတာပေါ့နော်အချို့သူတွေကတော့လာပြီးမိတ်ဆက်တာမျိုးတရိယာကကိုလာပြီးမိတ်ဆက်လိုက်နော်အချို့သူတွေဆိုရင်ကိုရဲ့ဖုန်းနံပါတ်တောင်းတာမျိုးတို့ဒါမှမဟုတ်ကိုပေါ့အဲ့လိုမျိုးပေါ့နော်တခုခုပေါ့message နဲ့ပတ်သက်ပြီးတော့လာပြီးတော့ဟိုဟာဖြစ်တာမျိုးပေါ့နော်။ဒါမိတ်ဆက်တာမျိုးပါမျိုးတို့ပါလိမ့်မယ်။ငါ့ကိုတရိယာသေးတာ၊ငါ့ကိုမမိတာအဲ့လိုမျိုးစကားလေးမျိုးပေါ့နော်။အဲ့ဒီအချိန်ပေါ့နော်။အခုကနေစပြီးတော့ဆိုရင်နော်9ရက်အတွင်းပါเนาะ9ရက်အတွင်းမှာရာသီဥတုကနည်းနည်းမှောင်မိုက်နေမိုးချုပ်နေရမျိုးလည်းဖြစ်နိုင်တယ်ဒါမှမဟုတ်မိုးရေရွာနေရမျိုးမှောင်နေရမျိုးလည်းဖြစ်နိုင်တယ်เนาะအဲ့ဒီအချိန်မှာက
ခဏလေးနော်အာရုံခံနေလို့ကိုမမျောလင့်ထားတယ်ပေါ့နော်ကိုမျောလင့်ထားတဲ့သူတယောက်နဲ့ကိုကစကားထိုင်ပြောနေရတယ်ဟိုထူးဆန်းတဲ့ဒီဟာလေးကโอเคအဲ့စကားဝိုင်းအဲ့စကားပြောဖြစ်တယ်ဆိုအဲ့စကားလေးတွေကမာလေးကြီးဖြစ်မယ်ခံစားချက်ပြင်းထန်တဲ့စကားဝိုင်းလိုမျိုးလေးပဲเนาะအခုကအချီယူပြောနေဆိုတော့ဒါကြောင့်မဟုတ်အဲ့ဒီလိုကကိုရဲ့ကိုမညှော်လင့်ထားတဲ့သူတရားဒါပေမဲ့သူကသူ့ရဲ့ခံစားချက်အဲ့ပြင်းထန်တဲ့ခံစားချက်တစ်ခုကိုထုတ်ပြနေရမျိုးရှိတယ်။ချို့ရဆိုရင်အရဲ့တို့အဲ့ကိုအဲ့လိုမျိုးဟာတွေနဲ့တောင်းနေတာမျိုးအချို့ဆိုလို့ရှင်ရင် coffee တို့အေးတို့အဲ့လိုမျိုးဆိုင်တဆိုင်ဆိုင်ပေါ့နော်။အဲ့လိုမျိုးမှစကားထိုင်ပြောနေတာမျိုးပေါ့နော်။အချို့သူတွေကအမြင်ထင်ထားသလိုမဟုတ်ဘူးအဲ့ဒီတုန်းကဘာဖြစ်ပါလဲအဲ့ဒီတုန်းကငါဘလူမျိုးဖြစ်ပါလဲဆိုပြီးလာရှင်းပြလိုက်ဝါအခုကဇလန်လေးတို့ကိုဖန်နေရတဲ့တူတယ်နော်ကဲအချို့သူတွေအရန်ကန်ကောင်းနေတယ်အထူးသဖြင့်ဒီ၃ရက်အတွင်းမှာเนาะအရန်ရန်ကန်ကောင်းနေတယ်အဲ့ဒီကန်ကောင်းမှုကအဲ့ကန်ကောင်းမှုနဲ့အတူကိုယ့်အပေါ်တကယ်စိတ်ဝင်တစားနေသဘောကျပြီးနေသူတယောက်ပါလာတယ်เนาะတခါလဲဒီကန်ကောင်းမှုကလီမုန်နိုင်တစ်ခုဆိုရင်အဲ့ဒီလီမုန်နိုင်ထဲမှာပါလာတဲ့အရာတွေထဲမှာငွေအပြင်နောက်ထပ်အဲ့ဒီကိုယ့်ဘုံသဘောကျနေလေသူเนาะအချို့သူတွေဆိုအရင်ရင်ဆန်းပွင့်နေလိမ့်မယ်ပြည့်စိတ်လေးတွေကဝတ်မုံလေးကိုလာစားနေကြโอเคဟောတခါလေးညသဘောပုံဝင်ခြင်းရတအားချို့ဟိုကောင်းလေသေးလားလူမျိုးအားလုံးကဟိုလှားနေရလို့ကိုယ့်စိတ်ထဲမှာကိုယ့်ရဲ့စိတ်ကလေးပေါ့နော်ကြည့်လည်နေရဲ့အီချမ်းနေနေမြဲနေဆိုအားလုံးကလှနေတယ်လို့ဟိုစာဖြစ်လို့ရတယ်ပေါ့နော်ခေနှစ်ခုယူမယ်အချို့သူတွေကအဖြေတစ်ခုခုရှာနေတယ် yes or no မသိချောက်နော်ဒါမသိချာမရရတဲ့အဖြေကိုကလတ်တဲ့တမားလေးတွေစီကိုအိမ်မက်လိုမျိုးလိုလိုနော်ဒါမှမဟုတ်လို့ရှင့်တခုခုကိုကအဲ့လိုမျိုးစဉ်းစားနေရင်လည်းပဲဖြစ်ဖြစ်အိပ်ပျော်နေရင်လည်းအဖြေတခုခုရလိမ့်မယ်ကိုနိုးလာတဲ့အချိန်မှာအဲ့ဒီအဖြေကပေါ်နေလိမ့်မယ်တဲ့ဒါကတော့ဘောနော်ဘာလို့လို့လောက်အောင်မသိဘူးငါလမ်းကိုငါမမြင်ဘူးလို့စဉ်းစားနေတဲ့သူတွေအတွက်အချို့သူတွေဆိုရင်ခြေရည်မှာလုံးဝလုံးဝအဲ့လိုမျိုးပေါ့နော်မျောလင့်ချက်ပြောင်းနေရမျိုးကိုမျောလင့်နေတဲ့သူက thirty way energy ရှိနေတယ် thirty way energy ဆိုတာကကိုယ့်စီကိုဓာတ်ရိုက်တက်တက်မလာဘဲနဲ့ကိုယ်ဝိုက်ပြီးတော့လीဘယ်လိုမျိုးလဲဆိုတော့ဘောနော်ကိုယ်နဲ့ဘလောက်ပဲပေါ့နော်ဒီကံကြမ္မာအရာပဲဖြစ်ဖြစ်ကိုယ်နဲ့ဘလောက်ပဲပေါ့နော်ဟို twin flame နေပေါ့ချို့သူတွေကပေါ့နော်အော်ငါ့ရဲ့ twin flame ကငါစီပါလို့မလာတာလဲဆိုတော့မိကုန်းမျိုးတွေမင်းနေတဲ့သူတွေရှိတယ်ဆိုရင်ဒီ reading လေးမှာပေးတဲ့အဖြေကသူလန်းပြောင်နေတယ်တဲ့သူလန်းပြောင်နေတယ်တဲ့နော်သူလန်းပြောင်နေတယ်သူပြောင်နေတဲ့တန်းကိုသူရှာပြီးတော့သူရှာတွေ့ဖို့လိုနေတယ်တဲ့နော်
တိဘယ်ကအခြားတပ်ပါတီတွေပါလေစီပို့သူစိတ်ရောက်နေတာမျိုးဒါမှမဟုတ်ရင်ကိုယ်စီလာဖို့အတွက်အခြားသူတွေကိုကြော်ဖြတ်ပြီးတော့မှအခြားကိစ္စရဲ့တီကြော်ဖြတ်ပြီးတော့မှသူကိုယ်စီလာဖို့အတွက်စဉ်းစားနေရတာမျိုးပေါ့နော်။ကဲနောက်ဆုံးဟာလီရဲ့ energy ကပါလဲဆိုတော့ကိုရဲ့ပေါ့နော်အရေးကြီးဆုံးကိုရဲ့ရည်မှန်ချက်တွေကိုမျှော်လင့်ထားတဲ့ကိုရဲ့ရည်မှန်ချက်တွေမှာကိုလိုက်ပါတဲ့နော်လောလောဆယ်မှာမင်းရဲ့အချက်နဲ့မင်းမျှော်လင့်ထားတဲ့လူနော်ဒီလူကနော်ကိုစီကိုဆက်သွယ်လာဖို့လို့လာဖို့လို့ဆိုတဲ့အရာကနော်သူ့အတွက်အများကြီးစဉ်းစားကြရဖြစ်နေတယ်အချို့သူတွေအတွက်ကတော့ဒီတဲ့ဒီရီတင်ကိုနားထောင်မိတဲ့သူတွေရဲ့50ရဲ့အကိန်းတော့ကတော့ကိုစဉ်းစားနေတဲ့သူကိုမျှော်လင့်နေတဲ့သူကကိုစီလာပြီးတော့ message ပို့လိုက်မယ်နော်စာနဲ့ပဲပို့မှာအတန် file နဲ့ပဲနည်းဖြစ်ဖြစ်စာနဲ့ပဲဖြစ်ဖြစ်ပို့လိုက်မယ်ဒါပေမဲ့သူကကိုလာပြီးတော့တွေ့မယ်လို့ဘာလို့ပုံစံမျိုးမှမရှိဘူးအချို့သူတွေကတော့နော်အဲ့တော့အဲ့ဒီဟာလေးကနေတဆင်အဆဖြစ်သွားလိမ့်မယ်တဲ့အဲ့တော့ကိုဘွားတွေကို new begin နဲ့ new person တရားဝင်လာလိမ့်မယ်အသက်ပေါ့နော်အသက်ကဝင်လာလိမ့်မယ်အဟောင်းတွေပြန်လာဖို့မျှော်လင့်နေတဲ့သူကတော့အဲ့ဒီအဟောင်းကလုံးဝ changes ပေါ့နော်တူကိုယ်တူရောစိတ်ကိုပြောင်းလဲပြီးတော့ကိုစီလာတာမျိုးလုပ်လိုက်မယ်เนาะသူစီကသူစီကကိုပါမျောလင်းလို့ရလဲဆိုလို့ရှင်ရယ်ဝင်လဲမှုဝင်လဲမှုဆိုတဲ့နေရာမှာအဲ့ဒီဝင်လဲမှုက30ရာခိုင်နှုန်းပဲရှိတယ်သူပြောတဲ့စကားတွေထဲမှာသူရဲ့ခံစားချက်တွေအလုံးကိုခုံးကွယ်ပြီးတော့ကုစီလာလိမ့်မယ်သူလာတဲ့ပုံစံကတော့နည်းနည်းလေးပေါ့နော်အချို့သူတွေဆိုရင်ရှက်တဲ့ပုံစံမျိုးအချို့သူတွေဆိုလို့ရှိရင်မပွင့်မလင်းပုံစံမျိုးနော်အဲ့လိုပုံစံမျိုးနဲ့ကုစီရောက်လာလိမ့်မယ်ဒါပေမဲ့သူလာခြင်းကသူကိုယ်ကိုအယံယံကိုလမ်းဆောင်နေလို့ဖြစ်တယ်အဲကိုယ်နောက်တစ်ခုကကျတော့အချို့သူတွေနော်ကိုနဲ့အဲ့လိုမျိုးပေါ့ divinely အရာပေါ့နော်အဲကံကြမ္မာအရာကံကြမ္မာအရာဟိုဟာဖြစ်ထားတဲ့သူတွေပေါ့နော်ပေါင်းပြီးတော့ဟိုဟာဖြစ်ထားတဲ့သူတွေပေါ့ကံကြမ္မာအရာပေါင်းမှုအတွက်ဟိုကံကြမ္မာသတ်မှတ်ထားတဲ့သူတွေပေါ့နော်ကိုရဲ့ divine ပတ္တနာပေါ့နော်အဲ့ဒီလူကကို့ကိုရှာလို့မတွေ့ဘူးလေသူလမ်းပြောင်းနေခင်ကို့ရှာလို့မတွေ့ဘူးအဲ့စကားမျိုးကထူးဆန်းတယ်ရောအဲ့တော့တောင်းမောင်ရင်ခလတက်သမားလေးတွေကကိုယ့်ရဲ့အကောင့်နေကိုယ့်ရဲ့ဥပမာကိုယ့်ရဲ့ favor ဘာလို့ပေါ့နော်အကိုယ့်ရဲ့ personal account တွေကိုဟိုဟစ်ထားတာမျိုးဒါမှမဟုတ်သူ့ blog ထားတာမျိုးတောင်းမောင်သူ့နဲ့ကိုယ်နဲ့အဲ့လိုမျိုးလုံးဝအဲ့လိုမျိုးတွေးဖို့ဆက်သွယ်လို့ရမယ့်အရာတွေပျောက်ဆုံးနေတာမျိုးသူအသေးအတန်ကိုဒီရက်ပိုင်းမှာကိုယ်နဲ့ပတ်သက်တဲ့အရာတွေရှာမှုအဲ့ဒါမို့လို့ပေါ့နော်ဒီ reading လေးကိုဆက်စားခြင်းမှာမှုကြလိုက်တယ်။စကားလေးကပါလဲဆိုတော့မင်းငါ့ကိုတတိယသီးရဲ့လားဆိုတော့နော်။ तू ကကိုကသူ့ကိုမိသွားမှာတအားကြောင်နေပါလေတဲ့နော်။အဲဒါလေးကတော့ collective ဒီ line လေးပဲ pop up reading လေးလို့ပဲပေါ့နော်။ကိုယ်အခြေအနေနဲ့ပတ်သက်ပြီးသိချင်တဲ့သူတွေအတွက်အဲ့တော့ကက်လေးတွေကထပ်ဆိုင်မှုအပန်းလေးတွေနဲ့ reading လုပ်ပြီးသွားတယ်နော်။အဲ့တော့ true စမ်းစမ်းလေးပေါ့နော်။အော်မရလက်စ်အရင်ဖြစ်နေစိတ်ကရလက်စ်အရင်ဖြစ်နေတာနေဗီဒီယိုလေးတစ်ခုလုပ်ချင်တဲ့စံနာလေးပေါ်လာတာ ਨੇ ပေါ့နော်လုပ်ပြရဖြစ်ပါတယ်အဲအားလုံးနောက်ရီတယ်မှာတွေ့ကြပါမယ်တတ